ဩစတြေးလျစွမ်းအင်လုပ်ငန်းဝက်ဆိုက်ဟာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကအုပ်ချုပ်နေတဲ့မြန်မာနိုင်ငံကနေထွက်တော်မယ်လို့ဇန်နဝါရီ28ရက်ကကြေညာခဲ့ရာလွန်ခဲ့တဲ့နှစ်ကတက်မတော်ကနိုင်ငံတော်အာဏာကိုလွှဲပြောင်းရယူခဲ့ပြီးနောက်ပိုင်းမြန်မာနိုင်ငံကနေထွက်ခွာမဲ့နောက်ဆုံးကုမ္ပဏီဖြစ်လာပါတယ်။ဝက်ဆိုက်ဟာမြန်မာနိုင်ငံမှာရှိတဲ့ကုမ္ပဏီအကျိုးစီးပွားတွေကနေထွက်ခွာဖို့ဆုံးဖြတ်ခဲ့ပါတယ်လို့အစုရှယ်ယာရှင်တွေထံထုတ်ပြန်ပေးခဲ့တဲ့ထုတ်ပြန်ချက်မှာရင်းကုမ္ပဏီကဖော်ပြခဲ့ပါတယ်။ website ဟာမြန်မာနိုင်ငံမှာ9နှစ်ကြာလုပ်ကိုင်ခဲ့တဲ့ကုမ္ပဏီဖြစ်ပါတယ်။အခုလိုလှုပ်ဆောင်ရတဲ့အကြောင်းရင်းရဲ့အစိတ်အပိုင်းအဖြစ် Pulp မြို့အခြေစိုက်ရင်းနှီးကုမ္ပဏီကြီး website ကရိုရင်းလာနေတဲ့လူအခွင့်အရေးအခြေအနေကိုကိုးကားဖော်ပြခဲ့ကမြန်မာနိုင်ငံကထွက်ခွာဖို့ဆုံးဖြတ်ခဲ့တဲ့အတွက်ကုမ္ပဏီအနေနဲ့အနည်းဆုံးအမေရိကန်ဒေါ်လာတန်း200နှစ်နာလိမ့်မယ်လို့ဆိုပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုနိုင်ငံတကာဖိအားပေးမှုတွေရှိနေချိန်မှာမြန်မာနိုင်ငံကနေဝက်ဆိုက်ထွက်ခွာရမှုဟာမြန်မာကနေထွက်ခွာမယ်လို့လွန်ခဲ့တဲ့သတင်းပတ်ကထုတ်ပြန်ခဲ့ကြတဲ့ Total Energies နဲ့ Chevron တို့ရဲ့လမ်းစဉ်အတိုင်းလှုပ်ဆောင်တာဖြစ်ပါတယ်။ဝက်ဆိုက်ဟာမြန်မာနိုင်ငံမှာရေနံနဲ့သဘာဝတန်းငွေ 2.4 ရေလောက်ွက်အများအပြားကိုလုတ်ကင်နေတဲ့ကုမ္ပဏီဖြစ်ပါတယ်။မြန်မာနိုင်ငံရဲ့လက်ရှိဖြစ်ပျက်နေတဲ့အခြေအနေကြောင့်ကျွန်တော်တို့အနေနဲ့ ASIC သဘာဝတန်းငွေလောက်ွက်မှာဝက်ဆိုက်ပါဝင်မှုကိစ္စကိုလှုပ်ဆောင်နိုင်တော့မှာမဟုတ်သလိုမြန်မာနိုင်ငံကတခြားလုပ်ငန်းတွေမှာလည်းပါဝင်တော့မှာမဟုတ်ပါဘူးလို့ဝက်ဆိုက်အမှုဆောင်ချုပ် Mac O'Neil ကပြောပါတယ်။ ASIC ဟာဝက်ဆိုက်နဲ့တူတယ်လို့ပိုးပေါင်းလှုပ်ဆောင်နေတဲ့လုပ်ငန်းဖြစ်ပြီးမြန်မာနိုင်ငံရဲ့အနောက်ကမ်းရိုးတန်းမှာရှိတဲ့ရေနက်သဘာဝဓာတ်ငွေ့စီမံကိန်းတစ်ခုဖြစ်ပါတယ်။မြန်မာနဲ့စီးပွားရေးလုပ်ကိုင်နေတဲ့ကုမ္ပဏီတွေအနေနဲ့တိသာထင်ရှားသောနာမည်ကုန်သမားအဖြစ်၎င်း၊ဗန္ဓာရေးပိုင်းအရာ၎င်း၊တရားဥပဒေအရာ၎င်း၊အန်ယေရီရှိလာနိုင်တယ်လို့အခုသတင်းပတ်ထဲမှာအမေရိကန်အစိုးရကကမ္ဘာတဝန်းမှာရှိတဲ့ကုမ္ပဏီတွေကိုသတိပေးခဲ့ပါတယ်။ရှင်းနှီးမြှုပ်နှံသူတွေ၊ကုန်သည်တွေအနေနဲ့အထူးသဖြင့်နိုင်ငံပိုင်လုပ်ငန်းတွေဖြစ်တဲ့ကြောင်းမြတ်ရေတနာကဏ္ဍ၊အိမ်ခြံမြေနဲ့စောင့်လုပ်ရေးစီမံကိန်းတွေလက်နက်လုပ်ငန်းတွေကိုရှောင်ကြဖို့သတိပေးခံထားရပါတယ်။မြန်မာတန်ငွေလုပ်ငန်းဟာတစ်နှစ်ကိုအမေရိကန်ဒေါ်လာ1ဘီလီယံခန့်ရရှိနေတဲ့လုပ်ငန်းဖြစ်ပါတယ်။အနောက်နိုင်ငံတွေရဲ့ကုမ္ပဏီတွေထွက်ခွာမှုကစီးပွားရေးအကျယ်တဲကြုံနေချိန်နိုင်ငံတော်အုပ်ချုပ်ရေးကောင်စီကိုတစ်နှစ်ကိုအမေရိကန်ဒေါ်လာသန်းရာခန့်အထိယာယီဆုံးရှုံးစေမဲ့အနေအထားကိုဖြစ်စေမှာဖြစ်ပါတယ်။ထိုင်းအစိုးရပိုင်း PTT နဲ့တောင်ကိုရီးယားရဲ့ POSCO တို့ကတော့မြန်မာနိုင်ငံမှာရှိတဲ့လုပ်ငန်းတွေကိုဆက်လက်ထိန်းထားတယ်လို့သိရပါတယ်။